သားတို့သမီးတို့အားလုံးမင်္ဂလာပါ။သားတို့သမီးတို့ဒီနေ့သင်ယူလေ့လာရမယ့်သင်ခန်းစာအကြောင်းအရာကတော့အထမတန်းမြမကပြလက်ရေးစင်မှာဟီခွင့်မဖန်ကပြအကြောင်းအရာလေးပဲဖြစ်တယ်။ဒီကပြလေးကိုရေးပွဲခဲ့သူကတော့စာဆိုဦးကျော်ဤသမီးမတ်ဤရေးပွဲခဲ့တာဖြစ်တယ်။ကပြအမျိုးအစားကတော့လီကျိုးကပြအမျိုးအစားဖြစ်တယ်။ကပြဤဆိုလိုရင်းကတော့ပူဆွေးတော့ကရောက်နေသူတဦးရဲ့ခန်းစားချက်အကြောင်းအရာကိုရေးပွဲခဲ့တာဖြစ်တယ်။ဒါကြောင့်မလို့သားတို့သမီးတို့ကဆီမားနဲ့အတူတူအေးခွင့်မဖန်ဆိုတဲ့ကပြလေးကိုဆက်လက်ပြီးတော့မှသင်ယူလေ့လာကြရအောင်။ကပြားကိုမတင်ကြမီသားတို့သမီးတို့ကိုစာဆိုရှင်အကြောင်းကိုလေ့လာမသားနိုင်အောင်ဆီယမကအနေငယ်ပြောပြလိုတယ်။ကောမောက်ခေစာဆိုဦးကျော်ဤသမီးဖြစ်ပြီးတော့မှဖခင်တန်ကနေကပြားပီစာအမွေပါရမီရှိခဲ့တယ်။ဦးကျော်ကမြမစာပေလောကမှာဆိုရင်တောင်လွင်းကြီးဦးကျော်ဟုလူတီများထင်ရှားပြီးတော့စုံနှန်းသားမြိုင်ရှားပုံတော်ကြီးကိုရေးပွဲခဲ့သူတဦးလည်းဖြစ်တယ်။ဖခင်ဖြစ်သူဦးကျော်နဲ့မိခင်မမင်းရင်တို့မှဖွားမြင်ခဲ့ပြီးတော့မှမအီးကအချိန်တန်ရွေရောက်လာတဲ့အခါမှာနမောင်မျိုးတကြီးဦးထုံးပုံနဲ့လက်ထပ်ထိမ်းများပြီးတော့ကိုခင်မောင်ဆိုတဲ့သားတယောက်ဖွားမြောက်ခဲ့တယ်။မအီးရဲ့လေးကျိုးကပြအမျိုးအစားနှစ်ပုဒ်ကတော့ပူသည်များရဲ့နဲ့အေးခွင့်မပန်ဟုသောကပြနှစ်ပုဒ်ကိုရေးသားခဲ့တယ်။ဒီကပြနှစ်ပုဒ်ရဲ့ထူးခြားချက်တွေကတော့မင်းကလေးတယောက်ကယောက်ျားလေးတယောက်ရဲ့အလွမ်းအပူပွဲကိုရေးပွဲထားခြင်းဖြစ်တဲ့အတွက်ကြောင့်မလို့မအီးရဲ့ကပြမှာအခြားသူတွေရဲ့ကပြအမျိုးအစားနဲ့မတူဘဲတမူထူးခြားလေးရှိတယ်။အားလုံးသမီးတို့အခုသင်ကြားရမယ့်အေးခွင့်မပန်ကပြလေးကတော့ကုန်းမောင်ခင်နောင်ပိုင်းမှာဦးကျော်သမီးမအီးရေးပွဲခဲ့သောလေးချိုးအလွမ်းပွဲကပြအမျိုးအစားဖြစ်တဲ့ဒီအေးခွင့်မပန်ကပြလေးကိုဆီယမားနဲ့အတူတူဖတ်ရှုလေ့လာကြည့်ကြရအောင်။အေးခွင့်မပန်လူအဖြစ်တွင်မှခုအသက်ကြုံလာပြန်ဟုတ်မဆဲမှုဆွဲအောင်လောင်စာနဲ့တပတ်ခါတိုင်တိုင်လဲလို့ဖိနှွက်ခါမြ мян ဆင့်စီတော့အေးခွင့်မပန်ဟိုရှိအခါနိလပြောင်းရင်လပြေကောင်းတဲ့ပြေတင့်တန်ကြံဖန်လို့ပူစိတ်ဆွဲမိကွက်ကိုရှာနေရက်ကြာတာကြတော့မင်္ဂလာပတိန်ထဲနဲ့မောင်းမြက်ရည်ကြည်ကြည်ဆို့ကိုဖုံးတို့မစဲဟုတ်ပြီနော်ဒါတို့သမီးတို့နောက်တစ်ခေါက်ပြန်လဲဖတ်ကြည့်ကြရအောင်အေးခွင့်မပန်လူအဖြစ်တွင်မှခုအသက်ကြုံလာပြန်ဟုတ်မစဲမှုဆွဲအောင်လောင်စာနဲ့တပတ်ခါတိုင်တိုင်လဲလို့ဖိနှွဲခါမြ мян ဆင့်စီတော့အေးခွင့်မဖန်ဟိုရှိအခါနေလပြောင်းရင်လပြေကောင်းနဲ့ပြေတင့်တန်ကြံဖန်လို့ပူစိတ်ဆွဲမိကွက်ကိုရှာနေ့ရက်ကြာတာကြတော့မင်္ဂလာပတိန်ထဲနဲ့မောင်းမြက်ရည်ကြည်ကြည်ဆို့ကိုဖုံးတို့မစဲဒီကပြလေးကတော့ဦးကျော်သမီးမအီရေးပွဲခဲ့တော့လေးချိုးအလွမ်းပွဲဒီကပြားမျိုးအစားဖြစ်တယ်။ဒီကပြားလေးမှာလေးချိုးဆက်ပုံစံကြီးကဘယ်လိုမျိုးဆက်ထားလဲဆိုရင်ပထမဆုံးအကြောင်းအရာလူအဖြစ်တွင်မှခုအသက်ကြုံလာပြန်ဒါကပထမတချိုးဖြစ်တယ်။နောက်တစ်ပိုက်ကဟုတ်မစဲမှုဆွဲအောင်လောင်စာနဲ့တပတ်ခါတိုင်တိုင်လဲလို့ဖိနှွက်ခါမြ мян ဆင့်စေတော့အေးခွင့်မဖန်ဒါကဒုတိယတချို့ဒါတို့သမီးတို့အဲ့ဒီမှာပထမပိုက်ကနောက်ဆုံးစကလုံးပြန်ဆိုတဲ့စကလုံးနဲ့ဒုတိယပိုက်ကနောက်ဆုံးစကလုံးဖန်ဆိုတဲ့စကလုံးလေးကိုနှစ်ခုလေးချိုးဆက်ထားတာဖြစ်တယ်။အပေါ်ပိုက်ကပထမတချို့ဒုတိယပိုက်ကဒုတိယတချို့နောက်တတိယပိုက်ကိုလေ့လာကြည့်မယ်ဆိုရင်လေဟိုရှိအခါနေလပြောင်းရင်လပြေကောင်းတဲ့ပြေတင့်တန်ကြံဖန်လို့ပူစိတ်ဆွဲဒါကတချို့ဖြစ်တဲ့မိခွက်ကိုရှာနေရကြတာကြတော့မင်္ဂလာပတိန်ထဲနဲ့မောင်းမြက်ရည်ကြည်ကြည်ဆိုးကိုဖုံးတို့မစဲတတိယပိုက်ကဆွဲဆိုတဲ့စကလုံးကနဲ့စတုတ္ထပိုက်ကဆဲဆိုတဲ့စကလုံးကိုဆန်ယူထားတာဖြစ်တယ်။ဒါကလေးချိုးတစ်ပိုက်ချင်းစီကလေးချိုးတစ်ချိုးစီကိုချိုးပြီးတော့လွမ်းဘွဲ့တေးကပြဆက်ဆူထားတာဖြစ်တယ်။သားတို့သမီးတို့နားလည်အောင်ပြန်ပြောရမယ်ဆိုရင်တော့စာပိုင်းတစ်ပိုက်ချင်းစီကလေးကျူးတချိုးအနေနဲ့တချိုးအနေနဲ့ချိုးထားပြီးတော့မှလေးပိုက်လုံးမှနောက်ဆုံးစကလုံးတွေကပထမနှစ်ပိုက်မှာဆိုရင်ပြန်ခံဆွဲဆဲဒ
ဒီလာတွေကကာယံယူရေးပွဲထားတာဖြစ်တယ်။ဒါကြောင့်မို့သားတို့သမီးတို့ကဒီအေးခွင်းမပန်ကြပါလေးမှာဆိုရင်လေးကျိုးဆက်တဲ့သဘောကိုသားတို့သမီးတို့နားလည်လွယ်အောင်ပြောပြတာဖြစ်တယ်။နောက်တစ်ချက်ကတော့ဒီကြပါစာသားကိုလည်းသားတို့သမီးတို့ကပြန်လဲဖတ်ရှုမှတ်သားပြီးတော့မှဒီကြပါစာသားရဲ့အတိတ်ပဲကိုလည်းသားတို့သမီးတို့ဘာသာပြန်ဆိုကြည့်ရမှာဖြစ်တယ်။ကဲဆင်မနေတူနောက်တစ်ခေါက်ပြန်ဖတ်ကြည့်ရအောင်အေးခွင်းမပန်လူအဖြစ်တွင်မှခုအစ်စ်ကြုံလာပြန်ဟိုမစဲမှုဆွဲအောင်လောင်စာနဲ့တပတ်ခါတိုင်တိုင်လဲလို့ဖိနှွဲကမြ мян စင့်စီတော့အေးခွင်းမဖန်းဟိုရှိအခါနေလာပြောင်းရင်လာပြည်ကောင်းတဲ့ပြည်တင်တန်းကြံဖန်လို့ပူစိတ်ဆွဲမိကွက်ကိုရှာနေရဲ့ကြတာကြတော့မင်္ဂလာပတိန်ထင်နဲ့မောင်းမျက်ရည်ကြည်ကြည်ဆို့ကိုဖုံးတို့မစဲတရသမီးတို့ကဗျာစာသားလေးကိုမရှိပြီးတော့မှကဗျာစာသားလေးတွေကိုထိပ်ပဲပြန်ဆိုကြည့်ကြရအောင်တရသမီးတို့အေးခွင့်မပန်းကဗျာလေးစာသားလေးတွေကိုထိပ်ပဲပြန်ဆိုကြည့်ကြရအောင်ပထမဆုံးတစ်ပိုက်လူအဖြစ်တွင်မှခုအစ်စ်ကြုံလာပြန်ဒါကပထမချိုးလေးချိုးကတချိုးဖြစ်တယ်ကဲဒီစာသားလေးကိုထိပ်ပဲပြန်ဆိုကြည့်မယ်ဆိုရင်တော့လူဘဝလူအဖြစ်မှယခုတစ်ခါအစ်စ်တစ်ခံကြုံလာရပြန်ပါတယ်ကဲနောက်တစ်ပိုက်ကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်ဟုတ်မစဲမှုဆွဲအောင်လောင်စာနဲ့တပတ်ခါတိုင်တိုင်လဲလို့ဖိနှွဲကမြန်မြန်ဆင့်စီတော့အေးခွင့်မဖန်းကဲဒီကဗျာစာသားလေးကလည်းဒုတိယတချို့ဖြစ်တယ်ရှေးကပြန်နဲ့နောက်ကဖန်ဆိုတဲ့စကားလုံးလေးဆုံးသက်ပြီးတော့လေးချိုးချိုးကာရန်ယူထားတာဖြစ်တယ်ကဲဒါဆိုရင်ဒီဒုတိယစာပိုက်လေးကိုလည်းဘာသာပြန်ဆိုကြည့်ကြရအောင်မှုကိုလောင်စာဆွဲဆွဲမြဲမြဲဖြစ်ပြီးမီးလောင်သလိုစင်ထဲမှာလည်းပူလောင်စွာခံစားနေရပါတယ်။တပတ်ခါရပောင်းများစွာလည်းပူလောင်စွာဖြတ်တန်းခဲ့ရပါအောင်မယ်။ဖိနှဲ့ခွာရပောင်းများစွာလည်းမြ мян ရောက်လာလဲရင်ထဲမှာပူလောင်စွာခံစားမှုများရှိနေအောင်မှာဖြစ်တယ်။စိတ်နှလုံးအီချမ်းခွင့်ကိုဖန်နှင်းနိုင်လိမ့်မည်မထင်ပါတို့ဆရာမကတော့ဒိဗေပြန်ဆိုပြပေးထားတာဖြစ်တယ်။ဒါတို့သမီးတို့ကလည်းဒီကဗျာစာသားလေးကိုဖတ်ရှုပြီးတော့မှစာရေးသူရဲ့စိတ်ခံစားချက်ကိုဒါတို့သမီးတို့ကပြပြအောင်ဘာသာပြန်ဆိုနိုင်လိမ့်မယ်လို့ဆရာမကတော့ယုံကြည်တယ်။ဒါတို့သမီးတို့လည်းစာရေးသူရဲ့စိတ်ခံစားချက်ကိုရခုဆရာမဘာသာပြန်ပြရတဲ့အညီဒါတို့သမီးတို့လည်းစာရေးသူရဲ့စိတ်ခံစားချက်ကိုနားလည်သိရှိလိမ့်မယ်လို့ဆရာမကတော့မျှော်လင့်တယ်။ကဲနောက်စာပိုက်တွေကိုဆက်လက်လေ့လာကြည့်ကြရအောင်။ဟုတ်ရှိခာနေလာပြောင်းရင်လာပြည်ကောင်းတဲ့ပြည်တင်တန်းကြံဖန်လို့ပူစိတ်ဆွဲရှိအခါနေလာများစွာပြောင်းလင်လဲပူလောင်သောခံစားမှုများပြည်ကောင်းပြည်နိုင်ပါလိမ့်မယ်ပြည်လဲပြည်တင်နေပါပြီပြည်ချင်းလဲတန်ပါတယ်ဤသို့တွေးတော့ဖြစ်သေးရင်းနဲ့ပဲကြံစီတွေးတော့ဖို့ရင်းနဲ့ပဲပူစိတ်သောကများကဆွဲမြဲနေပါတော့တယ်ဒီကြောင်းရလေးကတော့ဒီကဆိုလိုခြင်းအကြောင်းအရာကတော့နေ့ရက်ပေါင်းများစွာပြောင်းလဲပူလောင်သောခံစားမှုများကပြည်ကောင်းပြည်နိုင်ပါလိမ့်မယ်ပြည်ချင်းလဲတန်ပါပြီပြည်လဲပြည်သင့်နေပါပြီဒါပေမဲ့ဒီအကြောင်းအရာကိုပဲကြံဖန်တွေးတောနေရင်လည်းပဲအပူစိတ်သောကများကရှင်ထဲမှာဆွဲမြဲနေပါတယ်ဆိုတဲ့အကြောင်းအရာလေးကိုရေးဖွဲ့ထားတာဖြစ်တယ်နောက်ဆုံးတစ်ပိုက်မိကွက်ကိုရှာနေ့ရက်ကြာတာကြာတော့မင်္ဂလာပတိန်ထဲနဲ့မောင်မြတ်ရည်ကြီးကြီးစုကိုဖုံးတို့မစဲမိစရာကောင်းသောဖြစ်ရဲ့ဇက်ွက်မိကွက်ကိုမောင်ရှာခဲ့ပါသေးတယ်။သို့တော်လည်းမမေ့နိုင်ပါမေ့ဖို့လမ်းမမြင်ပါနေ့ရက်များစွာကြာနေတော့လည်းမမေ့နိုင်သေးမေ့ဖို့လမ်းမမြင်သေးပါလွမ်းမြတ်ရည်ဝမ်းနည်းမြတ်ရည်ကြီးကြီးတို့ကလည်းထိတ်မရနိုင်အောင်စိတ်ယူစီကြလာတော့တယ်အဲ့ဒီအခါမောင်မမျက်ရည်တွေကိုမင်္ဂလာပတိန်ထဲပေါ်ဝါနဲ့အမြဲတို့၍နေရပါလေဆိုတဲ့အကြောင်းလေးကိုရေးဖွဲ့ထားတာဖြစ်တယ်။ဒီအေးခွင့်မပန်ကြပါလေးကတော့တောကပုန်နေသူမောင်ကြီးခံစားချက်ကိုစာဆိုကဂယုဏတပ်ဖွဲ့ရေးသားထားတာဖြစ်တယ်။ဒါတို့သမီးတို့လည်းဒီကြပါလေးကိုဖတ်ရှုရင်းနဲ့စကားပြေပြန်းဆိုကြည့်ရင်းနဲ့ကြပါရေးကျေးသူကြီးရကြလေးတယောက်ရဲ့ခန်းစားချက်ပေါ်လွင်အောင်ရေပွဲပုံကိုတာရုသမီးတို့လည်းဂယုဏတပ်ဖွဲ့ခန်းစားသိမြင်ရလိမ့်မယ်လို့ဆီယမယူဆပါတယ်။ဒါကြောင့်မလို့ဒီကြပြလေးကိုတာရုသမီးတို့ကအလုံးစုံတင် जा လေးလာပြီးပြီဆိုရင်တော့နောက်တစ်ခုမှလေးချင်ကလေးဒီကိုဖြည့်ဆူကြည့်ကြရအောင်။တာရုသမီးတို့အေးခွင့်မဖန်ကြပြလေးကိုတင်ယူလေးလာပြီးနောက်မှာဆိုရင်ဒီကြပြ
မာတားလို့သမီးတို့ဘလောက်တိတင်ကိုတက်မြောက်သွားလဲဆိုတာကိုပြန်လဲစစ်စစ်တော့အနေနဲ့လေ့ကျင့်ခန်းလေးတွေပြည့်စုံကြည့်ကြရအောင်နံပါတ်1ကခက်စစ်အဓိပ္ပာယ်မိထားတာဖြစ်တယ်အောက်ပါဝါရစကလုံးများရဲ့ခက်စစ်အဓိပ္ပာယ်ကိုရေးသားပြည့်စုံပါဟိုမဆဲနဲ့မင်္ဂလာပတ်သိမ်ထဲဒီနှစ်ခုရဲ့ခက်စစ်အဓိပ္ပာယ်ကိုရေးသားပြည့်စုံပေးရမှာဖြစ်တယ်နောက်နံပါတ်2ဧကွေမပန်ကပြားကိုမိသူရေးတန်နီမိသည့်ကပြားအမျိုးအစားဖြစ်တန်နီစာဆူဦးကျော်သမီးမအီရေးတဲ့လေးကျိုးကပြားအမျိုးအစားဖြစ်တယ်နောက်နံပါတ်ခါခွေဧကွေမပန်လေးကျိုးကပြားသည်မိသည့်ကပြားအမျိုးအစားဖြစ်တန်နီကိုမောင်ခနောင်းပိုင်းကရေးပွဲတော့အလွမ်းပွဲကပြားအမျိုးအစားဖြစ်တယ်ဆိုတဲ့အကြောင်းကိုရေးပေးရမှာဖြစ်တယ်နောက်ကပြားတွင်မိသူအကြောင်းကိုရည်ညွှန်းဖွဲ့ဆိုထားတန်နီကပြားတွင်ပူဆွေးတော့ကရောက်နေသူတယောက်ရဲ့ခံစားချက်အကြောင်းကိုရေးပွဲထားတာဖြစ်တယ်ဆိုတဲ့အကြောင်းကိုရေးပေးရမှာဖြစ်တယ်။နောက်တစ်ခုဟိုမဆွဲမှုဆွဲအောင်လောင်စာနဲ့ကပြားစာပိုက်ဆိုလိုရင်းကိုဖော်ပြပါ။ဟိုမဆဲမှုဆဲအောင်လောင်စာနဲ့ဒီစာသားလေးကိုသားတို့သမီးတို့ဘလို့နားလဲတလဲနားလဲတလို့ကိုယ်စကားပြန်ဆိုရေးသားပေးရမှာဖြစ်တယ်။နောက်တစ်ခုမင်္ဂလာပသိမ်ထဲနဲ့မောင်မြတ်ရည်ကြည်ကြည်ဆိုကိုကပြားစာပိုက်အတိတ်ဘယ်ကိုပေါ်ပြပါဆိုရင်တော့ဒီကပြားစာသားကိုလည်းတာလို့သမီးတို့ကဘလို့နားလဲတယ်လေကိုပိုင်းစကားပြပြန်ဆိုရေးသားပေါ်ပြပေးရမှာဖြစ်တယ်နောက်ဆုံးဒါကတော့မေခွန်းရှိလေးဖြစ်တယ်အေခွင်းမဖန်ကပြားကိုစကားပြပြန်ဆိုရေးသားပါဒါအေကွင်းမဖန်ကပြားကိုတတော်သမီးတို့ကစကားပြပြန်ဆိုရေးသားပေးရမှာဖြစ်တယ်။နံပါတ်4အေကွင်းမဖန်ကပြားမှာပူဆွေးတော့ကရောက်နေသူတို့ရဲ့ခံစားချက်ကိုရှင်းလင်းဖြေဆိုပါ။ဒါလည်းဒီအေကွင်းမဖန်ကပြားအကြောင်းအရာကိုတတော်သမီးတို့ကသူ့ရဲ့ခံစားချက်အကြောင်းအရာကိုရေးသားဖြေဆိုပေးရမှာဖြစ်တယ်။ဒီနှစ်ပုဒ်စလုံးကတော့မေခွန်းရှိမျိုးစားဖြစ်ပြီးတော့မှကပြားကိုစကားပြပြန်ဆိုရေးသားပေးရမှာဖြစ်တယ်။ဒါပေမဲ့အပေါ်မှာကကြတော့စကားပြပြန်ဆိုရေးသားရုံပဲနံပါတ်၄အောက်မှာကြတော့ပူဆွေးတော့ကရောက်နေသူတို့ဦးရဲ့ခံစားချက်ကိုဂယုဏယတခံစားရအောင်တို့သမီးတို့ကရေးသားဖော်ပြပေးရမှာဖြစ်တယ်မဖန်သင်ခန်းစာပြီးဆုံးပါပြီအားလုံးကိုကျေးဇူးတင်ပါတယ်ကဗျာဆတ်ဆူရှင်အကြောင်းရေးသားဖော်ပြပေးပါတော့ပညာရှင်များကိုလည်းအထူးကျေးဇူးတင်ရှိပါတယ်ကဗျာစာသားလေးကိုတုံ့သက်ပေးပါတော့ပညာရှင်များကိုလည်းအထူးကျေးဇူးတင်ရှိပါတယ်